એટલે તમારી લાઈ સારા તો કોઈ આ તો તી જાય પગાને સોડે ત્રિકિટરામા ઈરમાયે બહવાડી તાહી દેવ ઠાટો આહા સાચીએ શે અદજી મટેરા શે તારી બહુ રાગો તસા લેવા અટોજો ઉપમ્યો એ કાઠા ત્રિકિટરામા જે મઠાવી દર્શન देखिन राखे का प्रमाण दे रहे कि बखाने सारा शब्द आ जाए कि दावा का ताना तुरुन्नी तारे मार शासी निजी के लिए तो योजिया रखो तो रहने के लगामें लेते योगे खाजा रहा शहर हाँ गांव सामने เทราวาทาตาตาปุถุชนปุคคุลปุคคุญาติเยจุสาอาทุโมจังเทราวาทาพุทธาตาตาธรรมอไคมาเจติตาเนี่ยจริงๆแล้วนะเมื่อได้ติดตามมาปุ๊บเปลี่ยนไปอยู่ที่ไหนไปเฉยๆพอดีประกาศเตตะเอเรียที่ครู ตุ๊ดแค่สัพพิเตจังสายายาตุ๊ดแค่ปะทานเมษะเจ้ามาอาวินิเดชะมาสรุษิจาสาวินิกูไรกะเลยะหานากะเมียวสาเตติตะมีรตะเยเมนติกูไรกะเลย ตางาญาณโสสาวกผู้ชะเลยโยญาณตาบาลีเนี่ยปะกะโยจองเนี่ยมาสาบีไลสาผู้ประกาศขึ้นมาชูชะเลยลักษณะตะคู่เอดิกะเนขึ้นยอมเลยสรุษิประกาศนิทาพระพุทธองค์ปอเลยโยทีนี้ก็จะติดตามเนี่ยขึ้นมาตามอาวินะโยทุริจิยอมเปล่าอย่างเนี่ย သောသောယောသုတ္တပကဟုတကံခေမှာသာပေကျမ်းလာနေတဲ့အကြောင်းများပေါ်ထွန်းခဲ့တာဆိုတာသိရပါဠိစာပေသမိုင်းမှာကျမ်းစာမင်းကြီးနဲ့ထည့်ရေးတဲ့အတွက်သမိုင်းမှာတန်းနေတာဆိုတဲ့တဏ္ဍီတိဆိုတဲ့ကျမ်းကြီးမှာကဘာသောပါဠိတရာကျမ်းကြီးဖြစ်ပါဠိပကံဒေတာ ရှင်အကပ္ပဏိတာတို့အလီရတဲ့ကျမ်းကဆရာတော်ကျမ်းတဲ့ဆရာတော်ကရေးတာကပါဠိဘာသာနဲ့ရေးတာအတွဲ၃မျိုးရှိတယ်တတိဝါဒနဲ့ပဒမာနာတုတ္တမာနာလို့ဆိုပြီးတော့ကန္တာကြီး၃ရက်နဲ့ပြရဏိကြီးချမ်းကြီးဟာ ကဘာအမွေတို့ဒီအဲ့ပကံအေရိယာမှာပေါ်ထွန်းရတယ်။ဒါလည်းမကဘူး။ပကံဒေသမှာရေးတဲ့ပါဠိတရားကြားလေးရှိသေးတယ်။သဗ္ဗတမတိလို့ကြော်ကြားတဲ့တတ္တပါဇောတိပါဠိပဋိဆိုတာ။အခုပကံမှာနေကြတဲ့ပုဂ္ဂိုလ်တွေတော့သိတာစဗ္ဗတဆေတိဆိုတာရှိ။ အဲ့ဒီမှာသဗ္ဗတမထေရေးခဲ့တယ်။ပရိဓမ္မဆိုင်ရာသင်္ခေပဝန္ဒနာဒီကကျမ်း။ပရိဓမ္မတာသင်္ခါကျမ်းကိုဖတ်ဆိုတဲ့သင်္ခေပဝန္ဒနာဒီကကျမ်း။သရဘက်ဆိုင်ရာခစ္စည်းသရာကျမ်းကိုဖတ်တဲ့တုတ်တာလေးတွေကကျမ်း။ဒီကျမ်းတွေမှာဒီပေါ်ကြတဲ့ပါဠိတရာကျမ်းတွေလည်းဖြစ်တယ်။တရဏေကျမ်းတွေလည်း အမဒမ္မဒီပြည့်စုံပြီးတော့တရားနဲ့ပတ်သက်လာတယ်တရားဆိုဒီမှာပါဠိဂရမ်မှာပေါ့တရားကျမ်းနဲ့ပတ်သက်လာလို့ရှိရင်အတွေ့ခေါ်ပိုင်းဆိုင်ရာမှာရှိဆိုပြီးရေးထားတယ်တဏ္ဍထဘေရစိတ်တာဆိုတဲ့အကြောင်းဒီကနေ့မြန်မာနိုင်ငံမှာမန္တလေးပဋ္ဌာတိဟာဆောင်းလို့ဝဲလို့နာမည်ကြီးတယ် ပရိယတိတာနာမည်ကြီးဆောင်းလို့ဝဲအထူးသဖြင့်အဘိဝန္တဆိုတဲ့ဘွဲ့ပေးတဲ့ဆောင်းလို့
अरे सब हुआ है मांझी चाय हो क्या जगह क्या जगह टीचर ना तो बुढ़ा मांझी ने चाय तरह था बेरा से ना चाय वाह ना सगलों ने ना पता भी हो देवे कौवी बोली पाली तरह शुभांग है उनका वो दिल मार शुभांग तरह ने पता ने दिन है ने बीड़ खोली बा सगलों ने पता ने दिन है ने बीड़ खोली बा शिंजा ना रे इतने रात बेरा से ना चाय तभी लोग किसी तरह जाने अन्य को ठोक खा रहे लोग जो आप किस अन्ना तारा जाने विचार नहीं आ रहे थे पकाए लेता हमारे बहुत अच्छे विचार हैं अभी सब लोग ले लाए को पूरे हाँ पकाए लेता हमारे बहुत अच्छे लगे विचार नहीं और मैं भी आशीन ठीक है कहने का भाव फॉर्म जाने का लोग सब पकाए लेता ये आप बच्चों द तभी यहाँ अपने करते हैं मजा नहीं आ रहा है यहाँ पर बोला तमाम बोले का क्या रहा सभी जाना नहीं जा रहा सभी ले जा रहे बोलो का मदद दी है जाने बोलो हम देखूं अरे जाओ लो यहाँ पर बोला बोला बोलो सभी जाना नहीं जा रहा इनका बोले तेरे जोर जा अरे बाबू सुनो ना यूँ तो ये सब क्या है तार तार माँ तेरे दामा टीपी दामा शेवाची है बिलो कोई नहीं सिखा के रहे आलम ने तो भाव क्या है यूनियन के लिए ये फ्रेंड यूनियन के मूसा साथ ही फ्रेंड यूनियन के मूसा पाया सिखा को यूनियन के योगे ताकि आप फ्रेंड योग ยินยาแล้วจะยืนโดดเลยอ่ะสาเวซายังคงยืนโดดได้มั้ยลูกยืนโดดได้เนาะก็ยืนโดดได้ยามนั้นก็มากูไปเสร็จแล้วลูกต้องขึ้นมาแล้วอาจารย์ดีนะป่าวแต่งงานในเนี่ยชื่อเลยสรุปยามนั้นงานเนี่ยทุกชาติได้ดูได้กันน่ะมีชื่อเลยก็เดียว ဒီနေ့ထိုင်းနိုင်ငံကိုပြောမယ်ဆိုလို့ရှိရင်ထိုင်းနိုင်ငံထိုင်းရဲ့စကားလုံးမှာဘုရားစကားလုံးမှာပြည်စုံမှုလို့ပြောအပြည့်လို့ဆိုတော့ထိုင်းနိုင်ငံမှာတုံးထားတဲ့စကားလုံးတွေကပါဠိပြည့်ဟေယူစကားလုံးတွေမှာမြန်မာအလုံးကြောင်းရလိုက်တယ်ထိုင်းကနှုတ်ဆက်တဲ့စကားစဝါနီခတ်တို့ สวัสดีสวัสดีทุกทีเลยครับท่านอาจารย์บาลีสุรสกลโลกมาเปลี่ยนไปแล้วตอนนี้ครับแล้วก็มามาได้ชื่อชื่อว่าเมงลาวาอรุปาโรมงลาวาบาลีสกลตลอดเยมันเนี่ยมันก็โกไปจะรู้นี่ปัญญาโกไปจะรู้นี่ใครเนี่ยมาอสุยะสุรสกลโลก इंग्लिश का नाम है जो खाली सोया सोया सकलों या मारा सोया कुबे सकलों शी आई ने कहा जरा बोलो खाओ सो रच बॉन खाओ रच बॉन सो रच बाला रच सो डेंजी बाला सो साशा सो पांडी ने सेंड डी दे सकलों ने हर कुबे सकलों ने शी उसे दे दे उसे तब बाबा ने मारा कुबे सकलों ने मैं डेंजी की सो शी दे दे पाली से कराऊं ना बताऊं मोताऊं ने तो ना बगैर किता सभी जाने अच्छा जाने सियारोगी बगैर किता जिन्यासी जी या पाली से कराऊं नहीं हो कौनो यमाबु क्यों गए थे तो जो चार साल है मैं ये था अगर के माता जो तादुन से ले कराऊं तो काउंटी जी के माता คุกิดูเนี่ยตาลุดอกมาแล้วก็เปลี่ยนเอาตาลุดตาลุดตาลุดเนี่ยก็เราก็ประมาณว่าหมอผู้ปฏิบัติแต่ว่าแกนี่ก็เจ้าสารีมาที่เรียกว่าก้องนี้ที่อยู่ในเนี่ยตะเมยุตะเสร็จแล้วหมดเลยทีนี้ที่มาตาตาเนี่ยอุตตะยุตะเนี่ยเราอยู่ตะยุตะเนี่ยเราอยู่ในโลกคนประกันคิดจังว่าตะเมยุเสร็จแล้วหมด
ပြန်ချပြီးတော့နားနေလိုက်တဲ့အခါအားလုံးကဖြူရောင်တစ်ခုလေးဖြစ်သွားတယ်။
အဲ့ဒါဘုရားမြတ်စွာသာသနာ့ရဲ့ထူးခြားတဲ့ဝိသေသလက္ခဏာကိုဟောပြဖို့ကြိုတည်ပြီးတော့နှိမ့်အဲ့ဒီအိမ်ပေါ်လာသာသနာ့ဘုံဝင်လိုက်ရတဲ့ခြေနဲ့လောကဂုရိကတ္တသားရဲ့စကန်တဲ့ပြည်အမိနာမရဲ့ရာဟုဌာနတရရဲ့စုကြုံနေနေအလုံးပြပါပြီးတော့တည်ကြီးအသက်တဏ္ဍာန်တစ်ခုတည်းမိသားစုတစ်ခုတည်း ဝိသောမြာရဲ့တိနာသမနာတကြောက်ပုဒ်ရာဆိုတဲ့တိနာမှာတစ်ခုလည်းဖြစ်တဲ့ဇာတ်တော်အလုံးပြောင်းတာဘုရားသာသနာတော်ရဲ့အထူးခြားတဲ့တစ်ခုလေဝိသေသတ္တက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 တ္တ
တော်များရဲ့တားတော်တွေပြဲ့တယ်။ပါဠိအမည်နာမကိုရယူကြတယ်။လာသူချရတဲ့သူတွေကတချို့ကမာဒီလိုရှိဘူးပေါ့။ဒါဘုရားသာသနာတော်ရဲ့ထူးခြားချက်ပဲ။နာမည်ပြောင်းပါလေ။အားလုံးကပြည်ကြီးလေးဖြစ်သွားတယ်။ယေရှုဘုရားရဲ့သားတော်သမဏဆိုတဲ့အခေါ်အောက်မှာအားလုံးရောက်ပြီးတော့သွား။ဒါဟာသာသနာတော်ရဲ့ထူးခြားချက်တစ်ခုပဲ။ဝိသေသလိုက်ခံတစ်ခုသောဝိသေသလက္ခဏာတစ်ခုကပါလေလို့ဆိုဘုရားမြတ်စွာရဲ့သာသနာတော်မှာယဟန်ဖြစ်ဝင်ရောက်လာတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ရဲ့သစ္စာတရားဆုံးမဖြစ်ရတဲ့တရားတော်ဒီကံပြီးတော့ခင်ဗျားဆောက်ရှောက်လာကြရတယ်။ယေရှုဝိယပြည့်ညက်တဲ့စီကံဥပဒေကိုဘယ်တော့မှမဖောက်ပြန်ဘူး။ဒါတရားမြတ်ထက်တော့ကရတော်ရင်ပါ။ဒီတိုင်းပဲချိန်ခဲ့တာ။ကျိုးသဖြင့်တော့အရိယာပုဂ္ဂိုလ်တကယ်ယေရှုရှိစေအရိယာပုဂ္ဂိုလ်အရိယာသူတော်တွေဖြစ်သွားပြီဆိုရင်တရားပြည့်ညက်တဲ့ဒိဋ္ဌပုဂ္ဂိုလ်ဘယ်တော့မှမဖောက်ပြန်တော့ဘူး။ဥပရေကိုကျွတ်တော့ဖောက်ပြတဲ့ပုဂ္ဂိုလ်မရှိဘူးတဲ့အသက်ကအသိခံတယ်။ဒီချိန်ကဒီတိုင်းပဲကျင့်ကြံလို့အားထုတ်ပေးကြတာဟာဒီတို့ဒီပဲချမ်းမှာမှတ်တမ်းနဲ့ရှိတယ်။ဉာဏ်သာနာကဥပရေတစ်ခုရှိတယ်။တစ်ပင်လို့ရက်ပင်လို့ဒါတွေကိုမဖြစ်စီရဘူး။ဖြစ်စီလို့ရှင်ပါစေအမတ်နဲ့ဘုရားကဘာပါရယတရားပါစေကြီးရန်ဆိုဦးနေတဲ့ခံလို့ဘယ်လိုစိတ်နဲ့ရရှင်းရှင်းဘယ်လိုစိတ်နဲ့ပဲတော့လို့ဥပမာတရားပထိုးတဲ့မှာမျက်တည်ပေါ်နေတယ်ဦးစင်းတစ်ပါးအဲ့ဒီမျက်ကိုရှင်းနေတယ်တပိုင်းကကြည့်မယ်ဆိုရင်တော့ဘုရားရဲ့ဉာဏ်ရှင်းတာကုသိုလ်ရတယ်ပေါ့တို့တော့တပိုင်းကကြည့်ရင်ဘုရားမလို့အောင်လို့ဆိုတော့လောတော့ဥတွေကိုချုပ်ပါတယ်အဲ့ဒီမှာဝိတ္တိမကပါတယ်ဉာဏ်တော်ဒီမှာကံကောင်းကြောင့်လာလို့ပကုဒ္ဒမြတ်ကမျိုးခံရပြီအဲ့ဒီလိုလိုယူလို့ဒွေမင်းနဲ့ဒွေမင်းကအချက်ထားတဲ့ဒွေမင်းဟောဒီဒီမှာပေါက်ခဲ့တဲ့ဒွေမင်းနဲ့အဲ့ဒီလိုလိုယူချီးမှားခဲ့တယ်အဲ့လိုချိန်ထားတဲ့အချိန်မှာတော်ပြီလောင်လာတော်ပြီလောင်တော့ရုပ်ချက်ပြီးတော့သွားမယ်ဆိုရင်လည်းဘယ်လိုမျိုးဖြတ်တာတရားရဲ့ပုဂ္ဂိုလ်ကိုချုပ်ပေါက်ရမှာလဲဒါကြောင့်မလို့တော်ပြီလောင်ပြီးတော့အသက်ဆုံးရင်ဆုံးတယ်လေရသော်ကလည်းဘယ်ပြတ်တင်းပြည့်ဒါလည်းကိုမဖြည့်စည်ရဘူးဆိုတဲ့ပုဂ္ဂိုလ်ကိုလေးစားပြီးတော့အဲ့ဒီပုဂ္ဂိုလ်ကအတက်တက်တဲ့အတိုင်းတက်ကတော့မဆော့ဘူးအဲ့ဒါမျိုးပြောတာဒီလိုဥပဒေကိုအတက်အတွက်အတက်အတွက်တောင်မှပဲဥပဒေကိုကျွတ်တော့ပေါက်ပြဖို့မရှိဘူးဆိုတဲ့
ပဒမယခင်ရဲ့လက္ခဏာတွေပါဘုရားမြတ်စွာဘုရားတော်မှာတာရှိတာပေါ့ဒါကထူးခြားတဲ့အကြည့်ရဲ့လက္ခဏာတစ်ခုပဲမြတ်စွာဘုရားရဲ့ဒီသာသာဘုရားတွေဟာအသက်အတွက်ကြောင့်ဖြစ်စေပြညာသာတွေဒီတိတ်ခါလို့ဓမ္မတာကဒေသရရဲ့ကျိုးတော်ပေါ်ပြခြင်းမရှိကြဘူးဒါအမှန်တကြီးမှလည်းထူးခြားတဲ့ဒီသာသာလက္ခဏာတွေတစ်ခုပဲနောက်တစ်ခုကသစ္စာဘုရားရဲ့သာသနာတော်မှာဗာနဲ့ယက်ပြရလို့ဆိုကိုချင်းတရားတွေယက်တယ်ကိုချင်းတိလာမရှိဘူးဆိုရင်သာသနာတော်မှာယက်တယ်နိုင်စွာမရှိဘူးကိုချင်းတိလာပြပြသွားလို့ဆိုရင်သာသနာတော်မှာယက်တယ်လို့မရဘူးဒါကြောင့်မလို့သာသနာတော်မှာတိလာဘုရားကအရေးကြီးတယ်ဒီလောက်နဲ့ပဲဆင့်တဲ့ကိုတတ်မှတ်တာ။ဘုဒ္ဓမာရီတို့ပညာတို့နဲ့မတတ်မှတ်ဘူး။ဒီလောက်ဒီခါလည်းပဲသာသနာတော်ရဲ့အဆင့်များကိုတတ်မှတ်တာ။ဒါကြောင့်ဒီကဗုဒ္ဓဘာသာအရေးကြီးတယ်။ရှင်ကဆရာတော်ကြီးတွေဒီလောက်အရေးကြီးလို့ပါဠိမောက္ခဝိတော်တယ်လို့အပေဝါဇီဝိတံစဟေပညာတံလောကတာထေနသဗ္ဗေတိဒီလောက်တော်ရံတကယ်ကိုပါဠိမောက္ခတော်ရတိနာလို့ဆိုတယ်အရဒံမြင့်မြတ်တဲ့ကိုချင်းတရားတို့ကိုသိသိဆောင်ဆောင်ပြီးဆိုလို့ရှိရင်ရသော်များတဲ့ဘုရားများပြည့်ညတ်တော်မူခဲ့တဲ့တိတ်ခါဘုရားအသက်ဆောင်ရဆောင်ရပါသေးတယ်ဒီတိတ်ခါဘုရားချက်စီးဘူးဆိုပြီးတော့ဒီလိုသိသိဆောင်ဆောင်ဖြစ်ကြတယ်သို့တော့အဲ့ဒီတိလပြတ်သွားပြီးဆိုလို့ရှိရင်တာတာတာမယက်တိလို့ပြောရအောင်တိလမရှိတဲ့ပုဂ္ဂိုလ်ကိုဒုတိယလို့ခေါ်တယ်။ဒုတိယလဆိုတာမကောင်းသောအချင်းရှိတာလို့ဒီပဲမဟုတ်ဘူး။ဒုတိယလဆိုတာတိလမရှိဘူးလို့ပြော။အချင်းတရားကြီးပြည့်စုံသွားတယ်။ကိုချင်းတိလကတော့မရှိတော့တဲ့ပုဂ္ဂိုလ်ကိုဒုတိယလ။အဲ့ဒီဒုတိယလပုဂ္ဂိုလ်ဟာသာသနာတော်ထဲမှာဇတိပဲမရှိဘူး။ဇတိပဲမရှိဘူး။အကယ်၍ဒုမတိဒုမတိသာသနာတော်မှာသူယက်တိနေတော်တဲ့သူဟာအလိုလျောက်စိမ့်ပယ်ပြီးသားဖြစ်နေတယ်အလိုလျောက်စိမ့်ပယ်ပြီးသားဖြစ်နေအတော်မိတ်တဲ့အတော်မိတ်တဲ့ဒီပုဂ္ဂိုလ်ကဒီအပေါင်းစိမ့်ပယ်ပြီးသားဖြစ်သွားတယ်ဒါကြောင့်မလို့ဒုတိယပုဂ္ဂိုလ်ကလောကစိမ့်ပုံလို့တဲ့သာသနာတော်ဒါလည်းပဲဘုရားမြတ်စွာသာသနာရဲ့ထူးခြားတဲ့ဝိသေသလက္ခဏာတစ်ခုပဲအလိုတရားကိုချင်းပြပြသွားတာတည်းကသာသနာရဲ့ပြပရောက်သွားပြီဒါမျိုးဆိုပြတာသာသနာရဲ့ထူးခြားတဲ့ဝိသေသလက္ခဏာတွေကိုရှင်းပြတဲ့အခါပင်လေကြီးရဲ့ဥပမာပေးပြီးတော့ဟောတာပင်လေရဲ့ဥပမာပေးခေါ်တာပင်လေကြီးဟာ၆နှစ်ကြောင်းနဲ့ရစ်တယ်ဘယ်ကပဲစီးဝင်လာတာအားလုံးကပင်လေနဲ့ရောက်သွားပြီဆိုရင်ခြေဟာတပြိုးတည်းပဲဖြစ်သွားတာအဲ့ဒါကသာသနာတော်ဟာဘယ်မျိုးမှပဲလာခဲ့လာခဲ့ဒါနဲ့တိုင်းမှာပဲလာခဲ့လာခဲ့ဘယ်စင်တန်းမှာပဲလာခဲ့လာခဲ့သာသနာတော်ရောက်ရင်အားလုံးကပြည်နေလေဖြစ်သွားတယ်ပင်လေတဲ့အလားတန်းမျိုးဆိုတဲ့ပြောအာလဘတူညီသွားတယ်ထို့တူလဲသာသနာတော်ရဲ့ဥဒိတ္တကဏ္ဍပင်လေရင်းနဲ့အလားတန်းတူတယ်အာလဘကိုခြင်းတရားကြည့်ပြီးဝါဝါချီးကြရပင်လေကြီးကဘလောက်ပဲမိုးရီရွာရွာဘလောက်ပဲမြင့်တီချောင်းနေတဲ့ဒီအိုင်ဒီယာတွေရေရီစီးွက်စီးွက်ပင်လေကြီးကလည်းရေရီရှာထွက်သွားတယ်ဆိုတာမရှိဘူးလေ
ကျွန်တော်မှာပြလဲဟာဆက်လက်သွားတယ်လို့ရှိတယ်။အဲ့ဒါမျိုးလိုပဲဘုရားညဆောင်သာသနာတော်မှာတရားရဲ့တည်းခိုင်ခြားတဲ့ပုဂ္ဂိုလ်တွေကဝိသုစိတ္တကိုဘယ်တော့မှမကြောကြဘူးလို့ပြောဆိုလို့ဒါအရိယာဖြစ်သွားရင်တော့မကြောတာသိချာတော့ဘာဖြစ်လို့ဘယ်လိုရမှာအပုပ္ပစအကောင်ပုတ်ပြီးဘယ်လိုပဲပြောတာလားတကယ်ကြီးကလက်ခံဖို့ဆိုင်ပုတ်ပြီးတော့ဆက်တင်လိုက်မှာသာသနာတော်မှာလည်းကိုရှင်တရားမြတ်များပါတဲ့ပုဂ္ဂိုလ်ကြီးသာသနာတော်လည်းမရှိသေးဘူးသာသနာတော်ကအလို့တွေတော့ဖယ်ရှားမိတာရှိတယ်ဟောဒီသင်္ကြန်လက္ခဏာ၃မျိုးပါဘုရားရပါတယ်ဝိသေသလက္ခဏာတွေပဲသာသနာရဲ့ဝိသေသလက္ခဏာကောင်းပြီနောက်ဝိသေသလက္ခဏာတစ်ခုကဘာလို့ဆိုလို့သာသနာတော်ဝင်လာပြီဝိနာတိမလုပ်တယ်ဆိုလို့ရှိရင်သာသနာတော်ရောက်လာတာလည်းကြည့်ရင်ကျင့်ရမယ်ကျင့်စဉ်တွေကတဖြည်းဖြည်းချင်းလက်ဆိုင်ပြီးတော့လာပထမစတင်ကျင့်ရတဲ့အကျင့်တွေကလွဲတယ်နောက်ဒုတိယဆက်ကျင့်ရတာကြာတဖြည်းဖြည်းလက်လဲလာတတိယတဖြည်းဖြည်းလက်လဲလာစတုတ္ထတဖြည်းဖြည်းလက်လဲလာကျန်တဲ့ဒီနေ့ရောက်ရတဲ့ပုံစံကြီးတယ်။ဒါနဲ့ကားကားကဆင်းသွားတယ်တင်းတင်းလေးပဲ။သို့တော့ဝေးဝေးရောက်သွားတယ်၊ညက်သွားတယ်၊ဝေးဝေးရောက်တယ်၊တက်တယ်ပဲ။အာရဏရဲ့ချင်းစင်တွေဟာလည်းထွက်လို့ရဲ။တဖြည်းဖြည်းချင်းညက်တယ်သွား။ဒါဖြင့်အာရဏရဲ့ချင်းစင်စဉ်းစားကြည့်ရမယ်ချင်းစင်ဆိုတာဘာလို့ပြောရလဲလို့ဆို။ပထမကိုချင်းတရားကောင်းတော့မယ်။ကိုယ်တည်းဒီလားပြေသာအောင်ဖြစ်တဲ့ပြုဖို့အတော့။ဆက်ဆံရေးရဲ့ပုဂ္ဂိုလ်မှယဟနာဖြစ်ကိုမြောက်နိုင်ဘူး။ကိုယ်တည်းဒီလားပြေသာအောင်ပဲ။ကိုယ်တည်းဒီလားပြေသာပြီးတဲ့အခါသမာဓိချက်စဉ်ကိုကျင့်ရမယ်။သမာဓိချက်စဉ်အောင်မြင်လာတဲ့အခါပညာချက်စဉ်ကိုအောင်ကျင့်ရမယ်။အစဉ်အတိုင်းကျင့်ရမယ်တိတ်ခါဘူး။လက်ချက်ချင်းပြီးတော့ပြရမယ်။ဘာကြီးရဆိုတဲ့ယဟန်တမားကရသော်ပြန်ချင်းကတယ်တပိတော့အိုင်းကအကျင့်ဆုံးရတဲ့အကျင့်ကိုအကျင့်ပြုဖို့ပြပါဘုရားလို့ဆိုတော့ဘုဆောင်ပြခေါ်တယ်သတ္တမတိယတိပါဠိယအာတိနေဝပိတော်တိကုသလေဘုရားလေအင်းရဲ့အစာလုံးတစ်ခုလုံးတယ်အာတိနေဝပိတော်တိပရမလုံးစပြီးလောက်ရမယ်ပင်သာသမားရအောင်လို့ကောသာတိကုသလနာတမန်ကုသိုလ်တရားတွေမှာအစာဆုံးလုံးရမယ်ဆိုတာဗာလဲသီလင်းစသုဝိတ္တရာဒိဋ္ဌိစကုသကဟောသာသနာတော်ဝင်လာပြီဆိုရင်နမတိကသီလရှုစေအောင်လို့ဟောတော့တရားနာပိဋကတ်ကျေဘုရားသုသာဝေတ္တုအလုပ္ပယမေတ္တုလို့ဒီခုလုံးတော့ပဲဆိုရင်ကိုယ်စိတ်ကစောင့်ကြည့်ကြချာသီလတိလံသာသနာအာတိတိလံမှာသာသနာရဲ့စက်ပြည့်ရင်းနဲ့သာသနာရဲ့အစအဖြစ်ဒါကြောင့်မို့မြတ်စွာဘုရားကဘာရီယကိုကုသိုလ်တရားတွေထဲမှာအစဖြစ်တဲ့တိလံကိုစင်လျော်လို့ပါပြီးတဲ့အခါကျဒိဋ္ဌိစကုသုကမင်းအမြင်ချောင်းအောင်လည်းလုပ်ပါအမြင်ချောင်းလည်းဆိုတာကာမတက္ကတာသမာဓိတိမကလည်းကံကံဤကျိုးပြုံးကြီးနေကိုလုံးတာတောင်းတာလုပ်ပြီးဖြစ်စီမကောင်းတာလုပ်ပြီးဖြစ်စီလုံးတရားကိုနဲ့ပတ်သက်တဲ့ကိုပဲအဝေခံရမယ်ဆိုတဲ့အမြင်ဟာဖြောင့်မှန်တဲ့အမြင်တစ်ခုပဲအဲ့ဒီလိုကိုကြီးတိလာပြည့်စုံစေခြင်းဖြောင့်မှန်တဲ့အမြင်ကိုဒီတဏ္ဍာမှာတိဆောင်ခြင်းဆိုတဲ့ဒီတန်ငန်းနှစ်ခုတာလာရရဲ့အစပဲဒါကစဒီတိုင်းပဲဘယ်ချက်တွေမှဖြစ်ဖြစ်အစဆုံးတာရှိပြီ။ဒီတော့ဘာလို့ကျင်းကျင်းနဲ့လက်နဲ့တောင်းလဲ။ဒီတဲ့ခါကျတော့ဘာကျင်းရမလဲ။တမာရီကျင်းရမယ်။
तमारी चेंडी रेखा बाजे हम पियान्या चें हम तमारी सुरान नचा पियान्या सुरान विपत नचे दें और सेंडाइ चेंचे चेंचे नामी रेखा जरम लाउसों मन बेबुली मामू यारे ऐसे सेंडाइ चें हम चौलों में जाओ तजाबु पहले कहने जी हाँ सभी लोग जी लगे से पहले जी हाँ परमा तेरे लिए ओ तेरो बुरी तो आला कहीं नहीं आता या ले आया या क्या कर किसी भी दिन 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 तो नासों में थम भी नहीं आऊं देता ये सब जाए आता ना रहा ले जी जाए किसी भी दिन तो आला कर नासों या कभी डर ले ले दिन दिया कभी डर ले ले सिंह बताओ सिंह जाए वो असे नहीं मालूम करने कौन जोरों में आ रहे हैं तो तभी नहीं क्या मां कौन जोर दियो तो ना काम से ढाबे तो करा काम से ढाबे ना करा यहाँ काम से ढाबे मामा जी ने भी बाबा ने भी तो मेरे नन्हे का असे लाभ हुआ तो आ रहा तो कहाँ जाओगे อีมีเนี่ยสัมมาโพธิ์ก็ลาไปเสร็จแล้วอีมีเนี่ยมันยืนน่ะมันละลามันมาดูล่ะปรมาภูสรเลยเนี่ยบาเจ้าปรมาภูสรเนี่ยเอาท้าเนี่ยที่ผิดไปก็ลาไปอ่ายืนท่าแล้วก็เลยเสร็จไอ้เนี่ยอริสังฆีทํางานอย่างเนี่ยตอดะมาตะกระงามันผิดไปเนี่ยอนาคตได้ผิดไหนเลยรู้สึกจะยืนท่า อาจารย์เราก็ดูเลยนะตะเนี่ยเราก็เจอแล้วก็ซะเลยเนาะตัวว่าไงพี่เอามีหน้าใส่ปู่อ่ะตัวเสร็จแล้วเอาไปแล้วเจอมันแต่เจอมันตัวเลี้ยงเอาไปแล้วเจอว่าตัวพี่เองก็เจอแล้วก็คําพิเศษที่ยาท่านได้ปู่ก็เจอว่า ตัวเมียยอมกับตัวย่อยมาเนี่ยอเส้นน่ะที่มาไม่ถึงอ่ะเอชนี่ก็เจอแล้วใช่มั้ยพี่ต่อเนี่ยเอาล่ะไปตัวเนี่ยรู้แล้วตอนนี้ก็เลยมาได้ตรงกับตรงกันถ้าเกิดตรงกันแล้วไอ้ตรงกันนี่ได้มาทีนี้การเนี่ยก็รู้ว่ายานี่ก็ชอบกันตัวอนาคตมาก็ชอบแล้วก็ที่ชาวบ้านนี่ได้ปู่ตัวอ่ะ ดาวจิตนี่เนาะอันนี้ก็ว่าอนาคตจะมาเว้ยตอนนี้มันจะกําลังจะไปในทางดาวจิตนั้นรู้อยู่ซะเนี่ยรู้ซะไปแล้วแต่คงจองพี่แล้วดาวจิตเนี่ยอยากจะดีอ่ะยัสสะมะยาดีเนี่ยอนาคตกรรมฐานโหจิตจันทร์ก็อัธรุปเนาะพระญาติเนี่ยเนาะยิสิมายามาปิสิมายามายอดได้อาการแล้ววิปัสสนาญาณเส้น ปรมัตถตัตตะปริเนตตัตตะปริโพธิ์จ้ะสรุปปรมัตถตัตตะปริเนตธีรมาวิปัตตะนัญญะเสอัตถะกะขันตะกะระกันขึ้นนอกเสอัตถะกะขันตะนะกันขึ้นเสอัตถะโยยานะขึ้นเตยาขึ้นแล้วเมลีวะอสันตะตะวะจอเนี่ยตะชีนี่เนชัยกันเนี่ยวิปัตตะนาเยสวัยตะนิยะเนี่ยตัตตะมันยังวิปัตตะนา ตัณหาก็ไม่ใช่ไหนครับเพราะตะกร้าก็ไม่ใช่ไหนเนี่ยตะกร้าก็ไม่ใช่ว่าอย่างนั้นตะกร้าก็ยังวิปัสสนาเสียอนาคตก็อย่างนั้นตาก็ยังวิปัสสนาเสียญาณน่ะขึ้นว่าอย่างนั้นญาณน่ะวิปัสสนาเสียไอ้วิปัสสนาญาณเนี่ยอ่ะอเส้นๆก็มีคือโพธิ์นี่ก็เล้งแต่ตัวเดียวอเส้นนี่ไม่ยอมมาแล้วตะกร้าเนี่ยจ้างมีคงจอพี่ก็ตัวน่ะไม่ใช่ ถ้าไม่รู้คงรู้อย่างนั้นเอ้อตาตาเราเนี่ยวิธีนั้นน่ะคือจอเนี่ยรู้ไม่อยากรู้สึกเนาะจอนี่ก็อยู่รู้ไม่อยากแชมป์โปรโมชั่นทําสิครับผมบอกแล้วแชมป์โปรโมชั่นอาตมาเรามาไอ้คือแชมป์โปรโมชั่นเราไม่อยากรู้อเส้นได้ไม่ได้ก็เลยสรุป
ป็นในนี้อยู่เลยตาตาลอยทุชาเลยคุณได้ยินแล้วขนาดนี้คู่เลยนะเสร็จแล้วเจ้าเนี่ยซาซาเนี่ยทุชาเลยที่เนี่ยที่มีเนี่ยไงคือที่เจ้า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 เนี่ยทุชาเลยเนี่ยยากเออยาสอบยาเตียนนายาลูกแต่ท้ายเนี่ยเนี่ยยาทำชิ้นตัวเล็กๆบริสิทธิ์เอริบุกบริหารเลยပဲလေးစားခိုးလေးပါဆက်တင်သွားတာပဲသူတို့ရဲ့စွန့်ရည်တက်ကြီးတွေကအကြံဉာဏ်ချက်လို့တစ်ထိုင်နဲ့ရတာဖြစ်တော်တယ်လို့ပြောတာပြင်ပြဖို့ကြောင့်ပြောတာသို့တော့ခုံကျော်ပြီးတော့ရတာဖြစ်တော်တာမဟုတ်ဘူးလို့ပြောမှာအတိညာဆိုတာဘုရားမင်းမြင်ရတယ်ခုပြောသည်ချွတ်ချရတဲ့အတိညာပါမနဲ့မတူဘူးတခါတည်းရကြတော့အကြာကြီးချင်းနေရတာရှိတယ်။တခါတည်းကဆက်ကဆောက်တည်လိုက်တာပြီးတော့ရှိတယ်။အဲဒီထဲမှာပြောနေတယ်အကျော်ကြိုက်နေသူတွေကတဏှာကြီးမှကြီးကဘူးရင်ကြီးနေတယ်ဘုရားဘုရားကလည်းညာတာဖြစ်သွားတယ်။အဘူးသမားညာတာဖြစ်သွားတယ်ဆိုတော့သင်္ကန်းမှာလည်းညာတာဖြစ်နိုင်တယ်လို့ကျွန်တော်ကလည်းလည်းဘာလို့ဘုရားရဆောင်ရမ်းနေပြည့်လို့တရားနာလိုက်တဲ့အချိန်ကသူကအမှန်တရားသိမြင်ရတယ်အမှုပြည့်ချက်ချင်းသူ့စိတ်ထဲမှာစောင့်ကြည့်လိုက်ပြီးသားငါဘယ်တော့မှမလုပ်တော့ဘူးအမှန်ဘုကိုကြည့်ရောဘုရားကအရင်ကတော့မပြောသေးဘူးသို့တော့သူ့ရဲ့စိတ်ကရှောင်ကျင်မှုရဲ့စိတ်ကပြည့်ချက်မှုကငါဘယ်တော့မှမလုပ်တော့ဘူးဆိုတော့ဟောက်တယ်မှုရှိတယ်ဒီမှာဆိုတာခုဆောက်ပြီးလည်းအခုပြည့်စုံသွားတာလားအကြာကြီးဆောက်ရမှာမျိုးမဟုတ်ဘူးဒါကြောင့်ဘုရားတိမတ်ကြီးကတိလမပါပဲဖြစ်သွားတာမဟုတ်ဘူးတိလရှိအဲ့ဒီတိလဘာလို့ဆေးကျော်လိုက်တာလဲဆိုသူ့ရဲ့ဖြတ်မြင့်တဲ့ပညာနဲ့ဆေးကျော်လိုက်တာတိလထုံသွားတာကရှင်မဂ္ဂင်ရှင်မာနပါတမောဇာတမောကမန္တတမအာဇီဝဆိုတဲ့တိလဖြတ်ပြီးတော့ဖက်စီထားတာရှိရှင်ဘာကြီးတဲ့မှာတိလာဆာတို့တော့လက်စိတ်ဖြစ်ပေါ်လာတဲ့အခြေမှာကြားလို့ရှင်ဒါရီကတရားနဲ့ဖြစ်သွားဆာကျင်မှုကိစ္စအခါပြီးတော့ကိစ္စပြီးလာလို့ပြောဘယ်ဖြစ်တဲ့အခါဆာကျင်မှုလက်စိတ်ရဲ့အစွမ်းအားနဲ့ဆာကျင်မှုဆိုတာဘယ်တော့မှပြန်မလုပ်တော့တဲ့ဆာကျင်မှုဒါမှသဘောဆီကပြည့်တဲ့ဒုက္ခအဲ့ဒါကိုသဘောမပေါက်လို့ရှိရင်အေးအရင်ကလည်းရဟန္တာဖြစ်တာပဲဘူးရှင်ရင်းရဟန္တာဖြစ်နိုင်တယ်လို့ဆိုပြီးတော့ကျွတ်အရင်ရှောင်းမှုရဝန်လေးတွေတဲ့ပုံပုံမျိုးအားရှိတယ်အဲ့ဒါကသူချားတဲ့အသိဉာဏ်ရှိတဲ့ပုံပုံတွေမှာဒါမျိုးဖြစ်တာတိလပရိဒေါတာပညာနဲ့ပညာကိုတိလနဲ့ဆင်းကျော်ရတဲ့ပုံပုံရှိတယ်ပညာပရိဒေါတာတိလနဲ့တိလာရောပညာနဲ့ဆက်ကြောရတာရှိအဲ့ဒီနှစ်ခုကတိလာနဲ့ပညာဒီနှစ်ခုကတစ်ခုနဲ့တစ်ခုအပြန်အလှန်တုံးတယ်ဆက်ကြောပါတိလာမပါဘဲပညာမဖြစ်ဘူးပညာမပါဘဲတိလာမဖြစ်ဘူးဒီလိုဆိုပါဒီစီတော့ဒီကလေးနဲ့တစ်ခုဒါကြောင့်မင်းဆောက်ပြားရဲ့သာသနာတော်ရဲ့ထူးခြားတဲ့ဝိသေသလက္ခဏာကျင့်စဉ်တို့ကိုကျင့်ပြီးဆိုလို့ရှိရင်အဲ့ဒီကျင့်စဉ်ဟာအစင်တိုင်းသွားရတဲ့ချက်တွေဖြစ်တယ်ခုံကျော်ပြီးတော့ညာနာဖြစ်တာမျိုးကိုရှင်းဘူးထူးခြားတဲ့အင်းညာနာမျိုးကိုအဖြစ်တစ်ဖြစ်နဲ့လေးလက်ပြီးတော့သွားတာပဲရှိတယ်ပြန်လေကြီးနဲ့အလားတူတူရဲ့ကာဝိတ္တနာလက္ခဏာတစ်မျိုးပေါ်ပြတာဒါနဲ့အဲ့ဒီလိုချက်ချင်ချက်ကိုအထုတ်လို့ရလာတဲ့ရလာတာတော့ပါလို့ရလာတဲ့ရလာတာပြည်လေးမှာဘယ်ရင်ကြီးကြီးကြီးအားလုံးကနိုင်တယ်။အော်ဒီရတော့အေယောဒီကလာတဲ့ရေကိုအငံပေါ့တယ်လို့ပြောလို့ရှိပြည်လေးလေးရောက်သွားလို့ရှိရင်ဒါဒုံးရွာချတဲ့ရေပဲဖြစ်ဖြစ်အေယောဒီရောဒုထဝဒီရောသာလဝဒီရောဆင်းဝဲတဲ့ရေပဲဖြစ်ဖြစ်ပြည်လေးလေးရောက်သွားရင်ရေကရလာတစ်ခုလေးပဲဖြစ်သွားတယ်ငံရေကအဲ့လိုမျိုးသာသနာတော်ရဲ့ကိစ္စအောင်မြင်ပြီးဆုံးသွားတာလည်းကြည့်ရတယ်။ရလာတယ်ရလာတယ်ခုလေးလေးပါတယ်ဆိုရင်ဘုသောကြီး
သစ်သားတယ်အာရိကသစ်သားတယ်ဆိုရင်တွေ့တာမှုတွေဖြစ်ပါတယ်စိတ်ကလေးမှာတွေ့တာမှုဆိုတာမရှိတော့အဲ့ဒါပြီးပြုတ်ထွက်သွားဘယ်ဘုံမှမတွေ့တော့ဒီစီယောသာတွေ့ဘူးသာသမီလည်းမတွေ့ဘူးအစ်စင်တင်အားတွေလည်းမတွေ့ဘူးနောက်ဆုံးဒုက္ခနာကိုလည်းမတွေ့တော့ဘယ်ဘုံမှမတွေ့ဘဲနဲ့စိတ်ကလေးကတော့တော့ကစေနာကြီးဒုရီယာတော့ကနဲ့နေရတာဘာကြောင့်လဲတွဲနေလို့တွဲနေနေရတော့ကဖြစ်တာပဲမတွဲရင်တော့ကမှမဖြစ်ဘူးချိလေးကိုကိုပဲစေနာကြီးကိုဘယ်မှာတော့ကရှိတယ်ကိုတော့ကဘယ်မှာရှိတယ်ကိုလည်းမတတဲ့စီမှာတော့ကရှိတာကိုလည်းမတတဲ့တော့ကမရှိဘူးပတ်တဲ့ဆိုရင်လက်တော်မရှိမှတော့ကဖြစ်တာတဏှာမှုရှိရင်တော့တာမရှိဘူးအဲ့ဒီတဏှာမှုအလုံးစုံတွေလက်ထပ်ပါအဲ့ဒီလက်ထပ်သွားခြင်းဆိုတဲ့တရားကတမျိုးဆောင်ရွက်မှုတမျိုးပန်းတဲ့တစ်ခုလေးကိုရောက်ရှိသွားတယ်ဘယ်ဘုကိုဝဲချင်းချင်းနောက်ဆုံးအဆင့်ဟာဝိပုဒ္ဓိတော့ရောက်သွားတယ်ဆိုတဲ့အဆင့်ကိုရောက်တာဒါနဲ့သာသနာတော်ရဲ့ဝိသေသလက္ခဏာတစ်ခုလေးအဲ့ဒါသူချရဝိသေသလက္ခဏာဒီတစ်ခုပဲလို့ဆိုတော့ဒါပြည့်ဒီမှာသူချရတဲ့သာသနာ့ရဲ့ဉာဏ်ကြီးမှာအာရိဖိုင်ဆိုင်ဝိဖြစ်တယ်ခုနကဆိုပြောင်းပြောင်းဖြစ်သွားတဲ့ပုဂ္ဂိုလ်တရားကအာရိဖိုင်ဆိုင်ဝိဖြစ်တယ်ပြဒမှုတော့မရှိဘူးဒါပေမဲ့သူရလိုက်တဲ့အနှစ်သာရဉာဏ်နာတွေဟာအာရိပင်လည်းမှာတဏှာရင်းကြောင့်ရသွားရှိတယ်လို့သာသနာတော်ထဲမှာလည်းယရနာရင်းကြောင့်ရသွားရှိတယ်။အဲ့ဒီယရနာရင်းကဘာလဲလို့ဆိုရင်ဘောဓိပတိယ138ပါးဘောဓိပတိယ138ပါးကိုချင်းချုံလိုက်တယ်ဆိုရင်ဘက်ကြီး10ပါးဘက်ကြီး10ပါးကိုထပ်ချင်းချုံလိုက်တယ်ဆိုရင်ဒီလားမှာလူကြီးနာမသိခတ်ပါမှာအဲ့ဒီတည်းမဲ့ဘောဓိပတိယတရား38ပါး38ပါးကိုရည်ရွယ်တဲ့အခါကျနံပါတ်1ကတတိပဋ္ဌာန်4ပါးတတိပဋ္ဌာန်4ပါးဆိုတာလည်းကတာပါမပတိဆိုဘယ်ကြီးရှိပါလဲပါမပတိဆိုပါကတော့မှတ်ရတယ်ပါကတော့မှတ်ရတယ်ဆိုတာဘယ်လိုမှတ်ရတာလဲလို့ဆိုရင်ကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဆိုတယ်ဒီတတိယအာယုဖြစ်တဲ့ကာယဝေဒနာစိတ်ကြံမှာဒီ၄မျိုးပေါ်မှာမှတ်ရတယ်။ဒါပေမဲ့တတိယ၄ပါးလို့ခေါ်တယ်။ကာယဝိပဿနာတတိယ၊ဝေဒနာဝိပဿနာတတိယ။တတိယစိတ်ကြံဝိပဿနာတတိယ၊ဓမ္မဝိပဿနာတတိယ။ဟောတတိယပဋ္ဌာန။စွန့်ရဲစွာဒီတဲ့တတိယကိုပဋိပဋ္ဌာန်လို့ခေါ်တယ်။အဲ့ဒီတတိယက၄ခုတခါသမဝါယာမကိုချက်လိုက်တဲ့သမဗဒံ၄ပါးသမဗဒံ၄ပါးဆိုတာဂျိုးပါအာတောမှု၄ရပ်ပြီးတော့ဘုရားတဲ့လေဘေးမှာရာဇဝီဆိုလို့ဆိုဂျိုးပါအာတောမှု၄မျိုးနဲ့ပြည့်စုံအောင်ဂျိုးပါအာတောမှု၄မျိုးဆိုတာဘာလဲမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်ရအောင်တားဆီးပိတ်ဆို့ရမယ်ဖြစ်ပြီးသားအကုသိုလ်တွေဖယ်ရှားဖို့ကြိုးစားရမယ်။မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ကြိုးစားရမယ်။ဖြစ်ပြီးတဲ့ကုသိုလ်တွေတိုးပေါ်အောင်ကြိုးစား။အဲ့ဒီကြိုးစားခြင်း၄မျိုးပဲ။အဲ့ဒါကိုသမဗရ၄ပါးလို့ခေါ်တယ်။အဲ့ဒါမှတ်တမ်းကဒီမှာအဲ့လိုကျ။နတ်ကြီးကအဋ္ဌိပတ်၄ပါး။နိဗ္ဗာန်လို့ရင်းနေဆိုရင်သာမန်ဆန္ဒမရဘူး။သင်ပြတဲ့ဆန္ဒရှိရမယ်။အေဒီဘလေးပါးဆိုတာသန္တာအေဒီဘဝိရိယအေဒီဘစိတ်ဓာတ်အေဒီဘဝိမာန်အေဒီဘသန္တာဝိရိယစိတ်ဓာတ်ဝိမာန်သန္တာကလည်းပြတ်တာရမယ်ကျုပ်ကအတုမှုကလည်းပြတ်တာရမယ်စိတ်ဓာတ်ကလည်းခိုင်မာရမယ်အသိဉာဏ်လည်းခိုင်မာရမယ်ဟောအဲ့ဒါအေဒီဘလေးပါးကသာသနာတော်မှာရှိတဲ့တကယ်အမြတ်တရားနာတွေပဲနှစ်သက်ဆရာကောင်းတဲ့အစီအချင်းတွေပဲလို့ဆိုရတနာဆိုတာနှစ်သက်ဆရာအစီအချင်း
Yeah, I'm going to show you.
ရတဲ့အစီအစဉ်တစ်မျိုးနဲ့ဒီအမရှိရာသာသနာကိုအခုလိုရှင်းပြနေဖြစ်တယ်။ပြန်ပြီးတော့ချောလိုက်တယ်ဆိုလို့ရှိရင်ရသော်ဘုရားသာသနာတော်ကိုပြည်ရင်းနဲ့သာသနာတူတယ်ပြည်ရင်းနဲ့သာသနာတူတယ်သာသနာတော်ဝင်လိုက်တာလည်းတရားတဲ့အာရုံတည်ရဲဖြစ်သွားတယ်အာရုံဝင်လိုက်တာလည်းတရားတဲ့အကုန်လုံးတည်ရဲဖြစ်သွားတယ်ဒါဆိုရင်အစီအစဉ်ချမှတ်ထားတာကိုအသက်ကျယ်ဆောင်ရဈေးကမှုပြုဖို့ပတ်ကြွလို့ရဘူးကျွလို့ပေါ်ပြလို့ဖွင့်တည်လာခင်မဲ့ပြီဆိုလို့ရှိရင်လည်းသာသနာတော်ရဲ့အပြည့်အဝရောက်လာသာသနာတော်ရဲ့ခြင်းတယ်ဟာလည်းအစဉ်အတိုင်းခြင်းရတယ်အစဉ်အတိုင်းခြင်းလို့အောင်မြင်ဖို့ရောက်သွားလို့ရှိရင်ဝိပုတ်ကြီးကတာဆိုရင်ဝိပုတ်ကြီးပန်းဆိုင်လို့လူတိုင်းကများရှိတယ်အဲ့လိုရရှိသွားတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်တိုင်းကပိုင်ဆိုင်ရတဲ့ယရနာတွေကဗောဓိပတိယတွေဗောဓိပတိယယရနာတွေပဲဖြစ်တယ်အဲ့ဒီဗောဓိပတိယယရနာတွေပိုင်ဆိုင်ထားတဲ့အမတန်ထူးခြားတဲ့အရိယာပုဂ္ဂိုလ်ကြီးတွေဆိုတာလေဘုရားမြတ်စွာဘုရားတာသာရမလာတွေ့နိုင်တယ်အဲ့ဒီပုဂ္ဂိုလ်ကြီးတွေစာဝင်နဲ့နိဗ္ဗာန်ဆိုတာလေပြည့်ခြင်းလျော့ခြင်းဆိုတာမရှိဘူးတဲ့အားလုံးပေါင်းလိုက်တော့ဘုရားမြတ်စွာသာသနာရဲ့ဝိသေသကံရှင်မျိုးအပေါ်ရှိတာသာသနာတို့ဖြစ်လို့ဆိုတော့အဲ့ဒါကြောင့်မလို့ဒီလိုကိုယ်ကိုယ်ယုံကြည်ပြီးတော့ဒီလိုပြည့်ပြီးတော့ဒီမှာကြားရတဲ့သာသနာတော်ကြီးရဲ့တန်ဖိုးကိုဒီခုလိုသိရှိကြရတယ်နားလည်ကြရတယ်ဆိုရင်အလောမတရားမှာမြတ်စွာဘုရားရဲ့သာသနာတော်ကြီးမှာတို့တွေဘာတွေလုပ်အောင်လဲအစဉ်တိုင်းကျရတဲ့တိက္ခာပုဒ်ကြီးအစဉ်တိုင်းကျရတဲ့အကျင့်တွေဒီလားအကျင့်တမာရီအကျင့်ပညာအကျင့်တွေကျင့်သွားပြီဆိုလို့ရှိရင်တို့တွေကဝိပုတ်တိကိုပိုင်ဆိုင်ရမှာဝိပုတ်တိပိုင်ဆိုင်ပြီးတော့ယရနာတွေတို့တွေရရမှာဖြစ်တယ်။ယရနာတွေရပြီတဲ့အခါတို့တွေရဲ့ချိမှချိပြတဲ့ပုံပုံတွေဖြစ်တယ်။နောက်ဆုံးမှာတကယ်ကိုသာတိဒုက္ခနိဗ္ဗာန်ချတာကိုဝင်ဆံရရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျတယ်ဘုရားမြတ်စွာဘုရားအာသာရောတဲ့ချီကိုဤတရားနဲ့အာသာရောပစ္စည်းကျေကျေကဘောရိမတိယတရားယန္တာများကိုမိမိတို့တဏ္ဍာမှာရောက်ရှိအောင်ဖြစ်တဲ့ကျိုးကိုအားထုတ်တော်ဘုရားကြားပါလေကုန်သည်ကေမေတ္တာပို့ရအောင်တတဝါယာစွာလေအောင်လေးတဲ့ရောရှက်တင်ပြပီတိလေးဟူသောယန္တရသည်